即係話你呢個啱你嘅傳媒點樣 handle 嘅，即係你要服務本人化我。啊！盖子龟。ဒီကားနာမည်ကဗီဒီယိုပါပဲမိုးတောက်လာမင်းလို့ပေးထားပါတယ်။ဘာသာအင်္ဂလိပ်ရဲ့ရမင်းမေဦးရဲ့ပကြီးရဲ့ပေါ့ဒီကားထဲမှာကြောင့်ပကြီးကထုံးစံတိုင်းအင်္ဂလိပ်တစ်ဖက်သက်လိုက်ကြိုက်တယ်။သူ့လုံးမဲ့စီးပွားရေးသူ့လုံးမဲ့အလုပ်တွေကိုပကြီးကအမြဲတမ်းဦးဆောင်ပြီးတော့ဟိုလုပ်ပေးရပေါ့နော်အဆက်ဆက်ရေးကသူ့ဖြည့်ဆည်းပေးတဲ့မင်းကလေးတယောက်နေရာနေတိုးဆောင်ရတာပါဟုတ်။မစိတ်ကတော့ဒါအပျော်ပါလေးတက်တက်ပါပဲ။လုံးရှင်ရဲ့ဆိုတော့เนี่ยกันอ่ะกูหลุมเนี่ยตะไงชิงหมดแต่มินทมี้เนี่ยโหอูลีเลยဖြစ်တယ်ไอ้ไก่ดาเนี่ยป่าวเนี่ยเปลี่ยนซินอ่ะแบบป้ายอ่ะไอ้ละမျိုးเฮฟวี่ไม่ห่อดาบิจิลงนี่จะคาแรคเตอร์เนี่ยมาแล้วป่าเลยป่ะเนาะไอ้ละမျိုးเฮฟวี่တော့ไม่ရှိอะแล้วแฟนซีเล่เว้ยอดิก็ทุกคนก็จะรอแองเกิลนี้เนี่ยตวยอ่ะဖြစ်တယ်ด้วยแองเกิลนี้เนี่ยโหดันดูอัตแอยวยป้ายชาဖြစ်တယ်ด้วยไอ้นี่อวสาป้ายเนาะเนเน่นี่တော့เปลี่ยนซินยาป่ะฮะคาแรคเตอร์ก็တော့เมทุกตาทุกအမေကနောက်ဝင်တောင်တဲ့နိုင်ငံညမှာဆိုတော့တကောင်ကြွက်လို့ဖြစ်နေတာပေါ့။ဒါတကယ်ချင်းညမလေးအိမ်ကိုရောက်လာပြီးတော့တန်အောင်စင်တွေ့တဲ့ဇလန်လေးပေါ့ဇလန်တော့ယူလို့ပေါ့။ဒီဘောကူလမင်းနဲ့ကျွန်တော်လည်းရိုက်ခါတော့ကြာရတာပြုတ်ဦးဆိုတာဟိုဘလောက်15နှစ်လောက်တောင်ရှိပဲလို့ပြောလို့ရတာပထမဆုံးပြန်ဆုံတဲ့အကောင်။ဒီကတော့ဗီဒီယိုပါပဲ။ဗီဒီယိုရိုက်တယ်လို့ပြောရင်ကျွန်တော်လောကမှာတော့ဒီခေတ်မှာအထူးဆန်းတစ်ခုလို့တော့ဖြစ်နေတာပေါ့နော်ဗီဒီယိုဈေးကွက်ကမရှိဘူးဘာလို့ရိုက်နေကြလဲဆိုတော့တကယ်တော့ပြည်သက်ကရှိနေပါတယ်ကျွန်တော်တို့ဖြန့်ချီနေစနစ်ကောင်းကောင်းမှန်မှန်ကိုဝိုင်းပြီးတော့မလုံနိုင်ကြသေးတာပါအဲ့ဒီအတွက်ကျွန်တော်အနေနဲ့လည်းဗီဒီယိုဈေးကွက်ပြန်ဖြစ်လာစီခြင်းလို့ဗီဒီယိုကိုအတမင်ကိုအချင်းပြေးပြီးရိုက်ဖြစ်နေတာပါကျွန်တော်ကတော့အားပေးကြပါလို့နော်ကောင်းအောင်လည်းဒီထက်ကြိုးစားနေပါတယ်ဒီကြာ။ကျောင်းလာ audio.